အဲ့ဒါကောင်းတော့ပဲ It's still in good condition. အဲ့ဒါကောင်းတော့ပဲ It's still in good condition. ကျွန်တော်ဒီကားကိုအရန်ကြိုက်တယ် I really like this car. ကျွန်တော်ဒီကားကိုအရန်ကြိုက်တယ် I really like this car. ကျွန်တော်အတိအကျတော့မသိဘူး I don't know for certain. ကျွန်တော်အတိအကျတော့မသိဘူး I don't know for certain. သူမစာအုပ်တော့ပျောက်သွားတယ် She lost a book. သူမစာအုပ်တော့ပျောက်သွားတယ် She lost a book. မင်းရဲ့ဝမ်းနည်းစရာတွေကိုမေးလိုက်ပါ Forget your sorrows. မင်းရဲ့ဝမ်းနည်းစရာတွေကိုမေးလိုက်ပါ Forget your sorrows. ငှက်ကတည်ပြီ The bird is dead. ငှက်ကတည်ပြီ The bird is dead. အဲ့ဒီကလေးဘာလို့ငိုနေတာလဲ Why is that baby crying? အဲ့ဒီကလေးဘာလို့ငိုနေတာလဲ Why is that baby crying? ကျွန်တော်တို့မင်းအကြံဉာဏ်ကိုလိုချင်တယ် We want your advice. ကျွန်တော်တို့မင်းအကြံဉာဏ်ကိုလိုချင်တယ် We want your advice. မင်းနောက်နေတာဖြစ်ရမယ် You've got to be kidding. မင်းနောက်နေတာဖြစ်ရမယ် You've got to be kidding. မင်းအဲ့ဒါပြီးပြီလား Have you finished it? မင်းအဲ့ဒါပြီးပြီလား Have you finished it? အဲ့ဒါမှန်ကောင်းမှန်နိုင်ပါတယ် Maybe it's true. အဲ့ဒါမှန်ကောင်းမှန်နိုင်ပါတယ် Maybe it's true. သူကသာတူဦးတည်းသွားသူပါ He was the only man. သူကသာတူဦးတည်းသွားသူပါ He was the only man. ဘယ်တော့မှလည်းမပြောဘူး Never tell a lie. ဘယ်တော့မှလည်းမပြောဘူး Never tell a lie. တစုံတစ်ယောက်ကပတင်းပေါက်ကိုချိုးဖျက်လိုက်တယ် Someone broke the window. တစုံတစ်ယောက်ကပတင်းပေါက်ကိုချိုးဖျက်လိုက်တယ် Someone broke the window. ကျွန်တော်တို့အားလုံးနှုတ်ဆက်နေခဲ့ကြတယ် All of us were silent. ကျွန်တော်တို့အားလုံးနှုတ်ဆက်နေခဲ့ကြတယ် All of us were silent. ကျွန်တော်ခေါင်းဝအပေါ်တစ်လုံးလိုအပ်တယ် I need an extra pillow. ကျွန်တော်ခေါင်းဝအပေါ်တစ်လုံးလိုအပ်တယ် I need an extra pillow. ဒါအရင်ကြီးတယ် It's too large. ဒါအရင်ကြီးတယ် It's too large.
ကျွန်တော်ပျော်ရွှင်တယ် I feel happy. ကျွန်တော်ပျော်ရွှင်တယ် I feel happy. ဒီစပွဲခုံကိုအဝဲကိုယူသွားပါ Take this table away. ဒီစပွဲခုံကိုအဝဲကိုယူသွားပါ Take this table away. ကျွန်တော်နောက်ဆုံးတော့ဆေးလိုက်ဖျက်လိုက်တယ် I finally gave up smoking. ကျွန်တော်နောက်ဆုံးတော့ဆေးလိုက်ဖျက်လိုက်တယ် I finally gave up smoking. ကျွန်တော်သချင်းနားထောင်ရတာကိုကြိုက်တယ် I like listening to music. ကျွန်တော်သချင်းနားထောင်ရတာကိုကြိုက်တယ် I like listening to music. ကျွန်တော်တို့အဲ့ဒါအောင်မြင်ဖို့ကျွန်တော်မျှော်လင့်တယ် I hope we achieve that. ကျွန်တော်တို့အဲ့ဒါအောင်မြင်ဖို့ကျွန်တော်မျှော်လင့်တယ် I hope we achieve that. လာပေးလို့ကျေးဇူးတင်ပါတယ် Thank you for coming. လာပေးလို့ကျေးဇူးတင်ပါတယ် Thank you for coming. သူတို့လက်ဆေးနေကြတယ် They're washing their hands. သူတို့လက်ဆေးနေကြတယ် They're washing their hands. စတဲ့ဖို့အချိန်ရောက်ပြီ It's about time to start. စတဲ့ဖို့အချိန်ရောက်ပြီ It's about time to start. ကျွန်တော်သူ့ကိုကူညီမယ်လို့ပြောခဲ့တယ် I said that I would help him. ကျွန်တော်သူ့ကိုကူညီမယ်လို့ပြောခဲ့တယ် I said that I would help him. သူမဆွဲဆောင်မှုရှိတယ်လို့မင်းထင်လား Do you think she's attractive? သူမဆွဲဆောင်မှုရှိတယ်လို့မင်းထင်လား Do you think she's attractive? ကျွန်တော်အသက်ရှူရတာမကောင်းဘူး I have bad breath. ကျွန်တော်အသက်ရှူရတာမကောင်းဘူး I have bad breath. ကျွန်တော်ဖြေချဖို့ကိုငြင်းဆိုခဲ့တယ် I refuse to answer. ကျွန်တော်ဖြေချဖို့ကိုငြင်းဆိုခဲ့တယ် I refuse to answer. ကျွန်တော်နောက်ထပ်အလုပ်တစ်ခုတွေ့ထားတယ် I've found another job. ကျွန်တော်နောက်ထပ်အလုပ်တစ်ခုတွေ့ထားတယ် I've found another job.